ဆာလံချံခန်းကြီး140အငယ်1မှ4အိုထာဝရဘုရားသို့တော်သူ၏လက်မှအကျွန်ုပ်ကိုကယ်နှုတ်တော်မူပါကျန်တန်သောသူ၏လက်မှအကျွန်ုပ်ကိုကွယ်ကာဆောင်မတော်မူပါထိုသူတို့သည်နှလုံးထဲမှမကောင်းသောအကြံစီရှိ၍စိတ်မှုကိုအစဉ်နှိုးဆော်ကြပါ၏သူတို့သည်မွေကဲ့သို့မိမိတို့ရှာကိုတွေးတက်ကြပါ၏သူတို့နှုတ်ခမ်းထဲမှမွေဆိုးအစိတ်တောက်ရှိပါ၏အိုထာဝရဘုရားမတရားသောသူ၏လက်မှအကျွန်ုပ်ကိုကွယ်ကာဆောင်မတော်မူပါကြံတန်သောသူ၏လက်မှကွယ်ကာဆောင်မတော်မူပါသူတို့သည်အကျွန်ုပ်ကိုလှဲခြင်းငှာကြံစီကြပါ၏အငယ်ငါမခုနှစ်မာနကြီးသောသူတို့သည်အကျွန်ုပ်ဖို့ကြော့ခွင်းနှင့်ကြိုးသေးများကိုဝှက်ထားကြပါ၏ကျွန်ုပ်တို့ရဲ့လက်၌ကွန်ရက်ကိုဖြန့်၍ညွတ်များကိုထားကြပါ၏ကိုယ်တော်သည်ကျွန်ုပ်၏ဘုရားသခင်ဖြစ်တော်မူ၏ဟုဒါဝရဘုရားအားလျှောက်ထားပါ၏။အိုဒါဝရဘုရားအကျွန်ုပ်ဆုတောင်းသောစကားကိုနားထောင်တော်မူပါ။အိုဘုရားရှင်ဒါဝရဘုရားကိုတော်သည်အကျွန်ုပ်၏ကယ်တင်ခြင်းအစွမ်းတတ္တိဖြစ်တော်မူ၏။စစ်တရသောနေ့၌အကျွန်ုပ်၏ဥက္ကောင်းကိုဖုံးအုပ်တော်မူ၏။အငယ်၈မှ၃၃အိုထာဝရဘုရားမတရားသောသူ၏အလိုပြည့်စုံသောအခွင့်သူ၏အကြံထမ်းမြောက်သောအခွင့်ရှိစေတော်မမူပါနှင့်ထိုသို့သောသူတို့သည်အကျွန်ုပ်ပတ်လည်၌မိမိတို့ဥကံကိုမချီးမြှောက်ရဘဲမိမိတို့မွဲ့ဆိုသောမကောင်းချိုးသည်မိမိတို့ကိုလွှမ်းမိုးပါစေသောမိခဲတို့သည်ထိုသူတို့အပေါ်သို့ကြားရောက်ကြပါစေသောမိသည်သို့၎င်းနှက်သောတွင်သည်သို့၎င်းကြားကြပါစေသောတပံမထကြပါစေနှင့်ကဲ့ရဲ့တော်သူသည်မြေကြီးပေါ်မှနေရာမမြဲပါစေနှင့်ကြံတန်းသောသူကိုလည်းဖြစ်စည်းသည့်တိုင်အောင်ဘေးဥပါဒိလိုက်ပါစေသောအာရဖျားသည်ဆင်းရဲသောသူ၏အမှုကိုဆောင်၍ငတ်မတော်သူတစ်ဖက်၌တရားစီရင်တော်မူမည်ဟုငါသိ၏အကယ်စင်စစ်တရားတော်သူတို့သည်နာမတော်ကိုချီးမွမ်းကြပါလိမ့်မည်သဘောဖြောင့်သောသူတို့သည်အထံတော်၌နေရကြပါလိမ့်မည်